โอเคပါเนาะအားလုံးပဲမင်္ဂလာပါเนาะကျွန်တော်မင်းခန့် channel ကနေအားလုံးကို nutrient ဆိုတာကျွန်တော်ဘက်ကနေမိတ်ဆွေတွေအားလုံးတို့ကိုเนาะ nutrient ဆိုတာအားလုံးကိုကြိုးဆိုပါရစေเนาะကျွန်တော်ရဲ့မိတ်ဆွေတွေအကူတွေမတွေညီတွေညီမတွေအားလုံးပဲကျွန်တော်ရဲ့ live ထဲကိုဝင်လာတဲ့မိတ်ဆွေတွေလက်မလေးတွေနှိပ်ပြီးပါလက်မလေးတွေနှိပ်ထားပြီးပါเนาะလက်မလေးတွေနှိပ်ထားပြီးဖို့ကျွန်တော်ဘက်ကနေတောင်းဆိုတယ်เนาะကျွန်တော်တို့ဒီနေ့ဗုဒ္ဓဟူးနေ့ပါဗျเนาะဒီနေ့ဗုဒ္ဓဟူးနေ့မနက်ပိုင်း7:10 မိနစ်စီအတွက်ကိုမိတ်ဆွေတွေအကူတွေမတွေညီတွေညီမတွေအားလုံးကိုကျွန်တော်ရတဲ့ကနေကိုပြင်လေလို့ line ပေါ်မှာတင်ပြီးမှာဗျเนาะဒါကြောင့်မို့ကျွန်တော်တို့တင်ပြီးတဲ့ကနေနဲ့ပေါက်ချင်တယ်အောင်ချင်တယ်ရချင်တယ်ဆိုရဲမိတ်ဆွေတွေညီကူမနမတွေဘက်ကနေကျွန်တော်ရဲ့ live ထဲကိုဝင်လာရင်လက်မလေးတွေနှိပ်ပြီးပါလို့ကျွန်တော်ဘက်ကနေတောင်းဆိုတယ်လက်မလေးတွေနှိပ်ထားပါလက်မနှိပ်လို့ရတဲ့မိတ်ဆွေတွေကလက်မလေးတွေနှိပ်ထားပါเนาะဒီအသေးပေးလို့ရတဲ့မိတ်ဆွေတွေကအသေးလေးတွေပေးထားပါเนาะကျွန်တော်ရဲ့ YouTube ကောက်ကလေးကို subscribe မလုပ်ရသေးတဲ့မိတ်ဆွေတွေပါတယ်ဆိုရင် subscribe ကလေးတွေနှိပ်ထားပြီးဖို့ကျွန်တော်ဘက်ကနေတောင်းဆိုတယ်ဗျာเนาะအားလုံးကိုကျွန်တော်တို့ရတဲ့ကဏ္ဍเนาะကျွန်တော်တို့ရတဲ့ကဏ္ဍကိုမိတ်ဆွေတွေအားလုံးကိုကျွန်တော်တို့ဘက်ကနေမျှဝေပေးတာဗျာထုတ်ဝေပေးတာအားလုံးကိုအလကားလာရောက်ပြီးတင်ပေးတာဗျာเนาะဒါကြောင့်မို့ကျွန်တော်ရဲ့เนาะကျွန်တော်တင်ပေးတဲ့ကဏ္ဍတွေကိုအမြဲတမ်းမြင်ကျင်နေအမြဲတမ်းတွေးကျင်နေဆိုတဲ့မိတ်ဆွေတွေအကူတွေမတွေညီတွေညီမတွေကကျွန်တော်ရဲ့ YouTube ကောက်ကလေးကို subscribe ကလေးတွေနှိပ်ထားပေးပါလို့ကျွန်တော်ဘက်ကနေတောင်းဆိုတယ်ဗျာเนาะဟုတ်ကဲ့ပါเนาะတူလီဝါသနာရှင်တူလီမိတ်ဆွေအကူတွေမတွေเนาะမနေ့ကငါမှာ sorry ဗျာเนาะ sorry เนาะဒီနေ့เนาะဒီနေ့ဗုဒ္ဓဟူးနေ့ပါဗျာเนาะဒီနေ့ဗုဒ္ဓဟူးနေ့7:10 မိနစ်စီမှာမစ္စရိုကြီးเนาะကျွန်တော်တို့ရတဲ့အချိန်အနေနဲ့ကတော့တစ်ခွန်အချိန်ပါဗျာเนาะအချိန်အနေနဲ့ကတော့တစ်ခွန်အချိန်တစ်ခွန်ပတ်တီးပါเนาะတစ်ခွန်အချိန်တစ်ခွန်ပတ်တီးပါမစ္စရိုဘက်ကနေဒီနှလုံးထဲကတစ်လုံးနဲ့ပတ်ချင်တဲ့မစ္စရိုအတွက်လည်းကျွန်တော်တို့တစ်လုံးနဲ့တင်ပေးမယ်တစ်ခွန်ဝါချင်းနဲ့ကတ်ရမယ့်ကကနန်းတွေကိုလည်းကျွန်တော်တို့တစ်ခါလေးတင်ပေးမယ်ဒါကြောင့်မို့ဗီဒီယိုဖိုင်လေးကိုစုံကနေအောင်ကြည့်ပါเนาะစာအုပ်ကလေးနဲ့ပေါ်ပင်လေးနဲ့ရေးပြီးမှတ်လို့ရတဲ့မစ္စရိုကစာအုပ်ကလေးနဲ့ပေါ်ပင်လေးနဲ့ယူပြီးတော့ရေးပြီးတော့မှတ်ထားပေးတကယ်လို့ comment ထဲမှာဝင်ပြီးတော့မှန်လို့ရတဲ့မိတ်ဆွေမှန်တဲ့မိတ်ဆွေတွေကတော့ comment ထဲမှာဝင်ပြီးတော့မှန်ပေးလိုက်ပါเนาะမှန်ထားပေးပါဟုတ်ကဲ့ပါဒီနေ့ဗုဒ္ဓဟူးနေ့7:10 မိနစ်စီမှာကဲရမယ့်ကကနန်းကတော့မိတ်ဆွေရေเนาะတင်းနဲ့ဆိုရင်တော့1ကိုเนาะတင်းနဲ့ဆိုရင်တော့1ကို13 1ကို13 16เนาะ1ကိုရဲ့1ကိုရဲ့13ရဲ့16ရဲ့เนาะ15ရဲ့เนาะ1ကိုเนาะ1ကို16 13 15เนาะကနန်း၄ခွက်ခွန်းနဲ့ဆိုရင်လည်းဒီလိုပဲခွန်9ခွန်3ခွန်9ရဲ့83ရဲ့เนาะခွန်9ရဲ့ခွန်3ရဲ့ခွန်6ရဲ့ခွန်9ရဲ့เนาะကနန်းเนาะ4ခွက်เนาะကနန်း၄ခွက်ဒါတွေကိုမိတ်ဆွေတို့အာရော့ဆော့เนาะအာရော့ဆော့ပါဒီကနန်း၄ခွက်ထဲကတစ်ခွက်ကောင်းထိုးမဲ့မိတ်ဆွေတည်ချလေးကြည့်ပါเนาะကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုဆုံးကနေအောင်ကြည့်ပါเนาะတစ်ခွက်ကောင်းထိုးမဲ့မိတ်ဆွေတည်ချလေးကြည့်ပါเนาะခွန်နဲ့ဆိုရင်တော့เนาะ၄ခွက်တင်းနဲ့ဆိုရင်တော့၄ခွက်စုစုပေါင်းကနန်း၈ခွက်တော့ရှိတယ်เนาะမိတ်ဆွေတို့ကြိုက်ရင်တော့လိုက်ထိုးဖို့เนาะကျွန်တော်ကနေစေတနာနဲ့တင်ပေးတာเนาะကျွန်တော်တို့လည်းကျွန်တော်တို့ရတဲ့ကနန်းကိုမိတ်ဆွေအားလုံးကိုစေတနာနဲ့တင်ပေးတာဒါကြောင့်မိတ်ဆွေဘက်ကနေယုံကြည်သွားနဲ့ထိုးပါเนาะကျွန်တော်ဘက်ကနေဒီเนาะဒီတစ်competitive ဒီနေ့မနက်မှာလာမယ်လို့ကျွန်တော်ဘက်ကနေယုံကြည်တယ်မစ္စဘက်ကနေကျွန်တော်ကိုယုံတဲ့ miss တွေကတော့ကျွန်တော်တို့တင်ပေးတဲ့ content တွေကို like ထိုးပါတကယ်လို့ဒီ competitive ပိုင်းခွန်ပိုင်းကိုမပတ်နိုင်ဘူးဆိုရင်เนาะကျွန်တော်တို့အခုတင်ပေးတဲ့ U ကွက်เนาะ9639เนาะ3569ဆိုတဲ့ခဏနဲ့ကတ်စောပေါ့เนาะ3569ဆိုတဲ့ခဏနဲ့ကတ်စောမစ်တို့ကတကွက်ကောင်းထိုးမယ်မစ်တွေเนาะတကွက်သေးပေါ့เนาะကျွန်တော်လည်းဒီခဏကိုတင်ထိုးပါเนาะတကွက်သေးထိုးမယ်မစ်တွေကတော့13ဆိုတဲ့ခဏကိုတင်ထိုးပါ13เนาะ13ဆိုတဲ့ခဏကိုတင်ထိုးပါเนาะ31เนาะ13ဆိုတဲ့ခဏကိုတင်ထိုးပါเนาะစိတ်ကြိုက်ထိုးပါကျွန်တော်ကတော့အရင်ကြိုက်တယ်ဒါကြောင့်မစ်တို့ဘက်ကနေကျွန်တော်အခုတင်ပေးတဲ့ခဏကိုကနန်းတွေကိုမိတ်ဆွေတို့ဘက်ကနေယုံကြည်စွာနဲ့ like ထုတ်ဖို့ကျွန်တော်ဘက်ကနေနောက်မေတ္တာရဲခံခြင်းတယ်เนาะကျွန်တော်ရဲ့ YouTube ကောက်ကလေးကို subscribe မလုပ်ရသေးရင် subscribe ကလေးတွေเนาะလုပ်ထားပါလက်မမပေးရသေးတဲ့မိတ်ဆွေတွေလက်မလေးเนาะလက်မလေးတွေနှိပ်ထားเนาะလက်မလေးတွေနှိပ်ထားเนาะဒီ comment ထဲမှာကျွန်တော်တင်ပေးတဲ့ကနန်းတွေကိုမမှန်ရသေးတဲ့မိတ်ဆွေတွေ comment ထဲမှာအမှန်သွားပေးပါလို့ကျွန်တော်ဘက်ကနေအားလုံးကိုမေတ္တာရဲခံခြင်းတယ်ဗျာเนาะ